အားလုံးပဲမင်္ဂလာပါကျွန်တော်ဒေါက်တာပြည့်ပြောမှာယခုပြောပြပေးမယ့်အကြောင်းကတော့တမ်မီတိုင်းနဲ့ဒီမဲ့ဆရာများဖြစ်ပါတယ်ပြောပြပေးမယ့်အစီအစဉ်များကတော့တမ်မီတိုင်းဆိုတာဘာလဲတမ်မီတိုင်းမှာရရှိနိုင်တဲ့အကျိုးကျေးဇူးများတမ်မီတိုင်းထားနည်းတမ်မီတိုင်းသတိပြုရမည့်အချက်များတမ်မီတိုင်းအကြံပေးချက်များဖြစ်ပါတယ်တမ်မီတိုင်းဆိုတာဘာလဲအသက်တစ်နှစ်အောက်ကလေးငယ်ကိုဝမ်းရမောက်အနေထားဖြင့်ထားပေးတဲ့အချိန်ဖြစ်ပါတယ်။ထိုအချိန်မှာကလေးငယ်သည်နိုးကြနေရမည်ဖြစ်ပြီးကလေးငယ်၏ခြေလက်များလည်းလွတ်လပ်စွာလှုပ်ရှားနိုင်ရပါမယ်။တမ်မီတိုင်းမှာရရှိနိုင်မယ့်အကျိုးကျေးဇူးများကတော့ကလေးငယ်၏လက်ဖြံလက်မောင်းဝမ်းပိုင်းနှင့်ကြောပြင်ရှိကြွက်သားများကိုတန်မာစေပါတယ်။ကလေးငယ်မှောက်ခြင်းလန့်ခြင်းပြုလုပ်နိုင်သောဖွံ့ဖြိုးမှုအခြေအနေဝမ်းရမောက်တွားသောဖွံ့ဖြိုးမှုအခြေအနေများကိုရောက်ရှိနိုင်အောင်ကလေးငယ်တွေပြုလုပ်ပေးရတော့ကိုယ်ကာယလေ့ကျင့်ခန်းနဲ့တစ်ခုလည်းဖြစ်ပါတယ်။ကလေးငယ်၏ဦးခေါင်းလုံးဘက်လည်းပုံစံမပြတ်သွားစေပါ။ကလေးငယ်၏တွေးခေါ်မှုပိုင်းဖွံ့ဖြိုးစေရန်ပတ်ဝန်းကျင်ပေါ်ရှုမြင်မှုပုံစံအသစ်ကိုလည်းပေးစွမ်းပါတယ်။တမ်မီတိုင်းထားနည်းတန်ရှင်းပြီးခိုင်မာသောပြင်ညီမျက်နှာပြင်သာလိုအပ်ပါတယ်။ဥပမာကြံခင်းပေါ်တွင်ဆောင်းခဲသို့သောအခင်းတစ်ခုခင်းထားပြီးတမ်မီတိုင်းပြုလုပ်ပေးလို့ရပါတယ်။တမ်မီတိုင်းထားစဉ်မိဘမှကလေးငယ်ကိုတေချာစောင့်ကြည့်ပေးရန်တော့လိုအပ်ပါတယ်။ကြာချိန်တရက်တာမိနစ်30ကြာတမ်မီတိုင်းထားပေးရပါတယ်။ရှေးဥစွာတစ်ခါထားချိန်1မိနစ်နဲ့2မိနစ်ကြာထားကြည့်ပြီးတရက်တာတမ်မီတိုင်းမိနစ်30ပြည့်အောင်မကြာထားပေးရပါမယ်။တစ်ချိန်နဲ့မိနစ်30ကြာထားခြင်းတော့မဟုတ်ပါဘူး။အသက်အရွယ်ပိုင်းခြားဆေးရုံတွင်မိဖွားပြီးအိမ်ပြန်ရောက်ချိန်မှစ၍မွေးကင်းစကလေးငယ်များကိုတမ်မီတိုင်းစောစောစတင်နိုင်ပါတယ်။ကလေးငယ်ကိုယ်တိုင်လူးလိမ့်ခြင်းမှောက်ခြင်းလန့်ခြင်းစသည့်လှုပ်ရှားမှုအနေအထားများကိုယ်တိုင်ပြုလုပ်နိုင်သောအသက်9လမှ10လရွယ်ချိန်ထိတမ်မီတိုင်းကိုပြုလုပ်ပေးနိုင်ပါတယ်။အခြားသောတမ်မီတိုင်းထားနည်းကျန်းကင်းမျက်နှာပြင်အစားမိဘ၏ရင်ဘတ်ပေါ်တွင်ကလေးငယ်ကိုဝမ်းရမောက်အနေအထားတမ်မီတိုင်းထားခြင်းကိုလည်းပြုလုပ်ပေးလို့ရပါတယ်။တမ်မီတိုင်းမှာသတိပြုရမည့်ချက်များကလေးငယ်အိပ်ပျော်သွားသောအခါတမ်မီတိုင်းမပြုလုပ်ပေးရပါဘူး။ကလေးငယ်စိတ်မသက်မသာဖြစ်နေသောအခါတွင်လည်းတမ်မီတိုင်းမပြုလုပ်ပေးရပါဘူး။မိခင်နိုးတိုက်ပြီးချိန်အစာကျွေးပြီးစချိန်စတဲ့အချိန်တွေမှာလည်းတမ်မီတိုင်းမပြုလုပ်ပေးရပါဘူး။ကလေးငယ်အိမ်မောကျသွားပါကပလက်လန်အနေအထားပြန်ပြောင်းပေးပြီးအိပ်ဆက်စေရပါမယ်။တမ်မီတိုင်းအကြံပေးချက်များတမ်မီတိုင်းပြုလုပ်စဉ်ကလေးငယ်ကိုမိဘမှပြောဆိုဆက်သွယ်၍ကလေးနှင့်ကစားပေးခြင်းအသက်အရွယ်လိုက်ဖွံ့ဖြိုးမှုပိုင်းများကိုလေ့ကျင့်သင်ကြားပေးခြင်းများဆောင်ရွက်ပေးလို့ရပါတယ်။ထို့သို့တမ်မီတိုင်းပြုလုပ်စဉ်ကလေးငယ်ဖွံ့ဖြိုးမှုပိုင်းနှင့်ပတ်သက်၍စိုးရိမ်ဖွယ်ရာတွေ့ရှိပါကကလေးဖွံ့ဖြိုးမှုပိုင်းကျွမ်းကျင်သောဆရာဝန်များနှင့်ပြသသင့်ပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့၏ကလေးငယ်များအသက်အရွယ်လိုက်ရှိသင့်သည့်ကိုယ်ကာယလှုပ်ရှားမှုအကြောင်းလမ်းညွှန်ချက်ကိုကျွန်တော် YouTube Channel Child Development Playlist ရှိအပိုင်း9တွင်ကြည့်ရှုမှတ်သားနိုင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။